นิ่งนี่ตาเต็มมีสีว่ายีไม่มีโลกการนี้เดี๋ยวเราอาจจะงวงเวียนอุบยายาชีบูชีบีเมลีและเทงวิตาลียาผูกาจันจานีบาลีเมไม่มีท่านในจานในตุเรเนและจวยบีโรเราจีโลกการชาวยานียาจะบาลีกงเดียมียาเวพยองดาพยาจะเดยาเวกิซามาอันยาส่งทูทูชาชาเมียวลินลูมียาเดบาบูกูไปสีบายตมารีลูจินโซยาจินโซเนส่งเพียงมีบากาอันมาอายุนิพยาจะบาลีและลิสีบายตมามียาเช่นตลอดสิมีพีพยาจะบาร์เร่มีมีต้องพิวทาร์เร่งูจีรีเล่เปียมยาเวพียาจะบาร์เร่ยาญาบุตรีเน่เช่นซาซาส่งยาลูกันเตมาร์เร่มายุนส่งพิเศษในจงยาจะบีส่งชงในนายาจะเดอจ้วยไซกูตีเน่จ้าทาวีมาดาส่งพิเศษลูกันมาจะมาเย่เน่เง่ส่งยงในจะบาร์เร่ถ้าสามยาสามียาการในวีโรโยกาตุลาจะบาร์เร่ดูเอาไปจะมาเย่เนียชินีบาร์เร่ยินยาอีอาเทนไนเม่กาลาตคูสุเล่มามาบาบูအရှိရေအရှိရေအတွက်ဆိတ်ရှုပ်ရတာတွေတိတ်ပြီးတော့မရှိနိုင်သေးပါဘူးအရှိရေကတော့သိယုံတော့ကောင်းနေပါတယ်အိနောက်ရေးမှာကတော့မိမိကိုယ်တိုင်ကအနေထိုင်မစင်ကျင်းမှုတွေကြောင့်ပတ်ဝန်းကျင်ရဲ့ကရေစရာတွေဖြစ်ရတတ်ပါတယ်အချိုးပေးခဏန်းတို့ကတော့တစ်ကိုငါဖြစ်ပါတယ်အထူးဟောကျင်တာကတော့ကံသိယုံတာကောင်းပါတယ်ရရရကျမကြီးအားနေသူတွေကိုနှုတ်မုတ်ထုတ်လှူဒန်းပေးပါတနင်္လာသားသမီးများစီပွားရေးဒီကာလမှာဝန်ထမ်းတွေဖြစ်ပါကရာထူးတက်မယ်ငွေကြေးအမြောက်များဝင်တက်ပါတယ်ဆရာသမားတွေနဲ့ခိုင်ရန်ဖြစ်ပွားတတ်တယ်မိမိရရှိထားတဲ့အခွင့်အရေးတွေသူတစ်ပါးကလူယူခြင်းတွေလည်းခံရတတ်ပါတယ်ဆရာသမားကြီးခဲ့သူတွေနဲ့စိတ်သဘောထားကွဲလဲခြင်းများစိတ်ညစ်ရရှိနေလဲကြုံတွေ့ရတတ်ပါတယ်အလုတ်အကန်အရင်းနှီးများလိုအပ်တဲ့အခါကူညီမဲ့သူတွေတွေ့ရတတ်ပါတယ်လုပ်ငန်းသစ်များလုပ်လဲလုပ်ဖြစ်တတ်တယ်ခရီးထွက်ရင်စီးပွားချရာတတ်ပါတယ်မိမိမြုံမန်းထားတဲ့ငွေများဝင်လာတတ်တယ်ဖြစ်လာလိမ့်မယ်လို့မမျှော်လင့်ထားတဲ့ကိစ္စတွေအရှိန်အကောင်းတွေလည်းလက်တွေဖြစ်ပေါ်လာတတ်ပါတယ်စုပေါင်းတွဲဖက်ပြီးတော့ဆောင်ရွက်ထားတဲ့လုပ်ငန်းတွေမှာတိုးတက်တဲ့အရှိန်တွေအစဉ်အဆက်ရောက်ရှိလိမ့်မယ်ဆက်သူစီးပွားရေးနဲ့ပတ်သက်တဲ့အခွင့်အရေးကောင်းတွေလည်းရရှိပိုင်ဆိုင်ခွင့်ရရှိပါလိမ့်မယ်ကျမရဲ့အညံ့အဆိုးမရှိသေးပါဘူးကိုရန်ကတော့အနည်းအထိုင်အစားအသောက်ဆင်ခြင်ပေါ့ပညာရေးအတွက်ကတော့တင်ယူချင်တာကတခုတင်နေရတာကတခုမျိုးဖြစ်နေရတတ်ပါတယ်အရှိရေးကိစ္စတွေမှာတော့သူ့ဆွေမျိုးတွေရဲ့အနောက်အချက်ပေးတာတွေလည်းကြုံနေရတတ်ပါတယ်အိမ်တော်ကြီးကံကတော့ကောင်းနေပါတယ်အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ငွေတွေဝင်လာတတ်တယ်ကျူပီကနန်းတူကတော့နှစ်၃လောက်ပဲဖြစ်ပါတယ်အထူးဟောချင်တာကတော့စီးပွားရေးအနည်းငယ်ပြန်ကောင်းလာမယ်ရှေရီယာတစ္ဆာပန်ဖျားရှင်အားကလူပူဇော်ပေးပါအင်္ဂါသားသမီးများစီပွားရေးခရီးများတာအလုပ်များရတာတာဝန်တွေပြည့်နေတာမျိုးတွေလည်းကြုံနေရတတ်ပါတယ်အလူအဒန်းတွေမှာစိတ်မပါသလိုဖြစ်နေမယ်ဘာသာရေးသာသနာရေးကိစ္စတွေကိုလည်းလစ်လူရှုဥပိ္ပခပြုထားတတ်သလိုဖြစ်နေရတတ်ပါတယ်ပောင်းသိနေကြောင်းမကောင်းတဲ့လုပ်ရက်တွေလုပ်ကင်နေရတပါတယ်စိတ်ညစ်၍ဘာလို့လို့ဘာကင်ရမှန်းမသိတဲ့ကာလဖြစ်နေရတပါတယ်အခက်အခဲတွေလည်းအဖက်ဖက်ကနေပြီးတော့ပေါ်ပေါက်လာတတ်ပါတယ်လောကမှာပြုရှင်စရာစီစဉ်ထန်ငြိမ့်ဤတဲ့အရှိန်အဟုန်သာလူလာနေတတ်ပါတယ်ပညာရေးရာဆောင်ရွက်နေတဲ့သူအဖို့ကတော့အဆင်ပြေအောင်မြင်နိုင်ပါတယ်ရန်အတိုက်ခံနေကြကနေပြီးတော့အလိုရှိရာကိုဆောင်ရွက်နိုင်မယ်အဖို့တိုက်အဖို့တန်းလဝိယေရနာတွေလည်းပျောက်တတ်ပါတယ်ကျမကြီးကတော့အထူးကောင်းတတ်ပါတယ်မတန့်ရှင်တဲ့ငွေတွေအလောင်းကစားဆန်တဲ့ငွေများစွန့်စားလောက်ကန်ရတာနေပြီးတော့ငွေများပြင်ရတတ်ပါတယ်အရှိရေးကိစ္စတွေမှာကိုယ်တိုင်စွန့်စားရတာမျိုးတွေအရှိကြောင့်ပေးဆက်လိုက်ရတာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်အိမ်တော်ကြီးမှာကတော့တာယာပျော်ရှင်ခွင့်တွေရတတ်ပါတယ်အဆင်မပြေတာတွေညှိနှိုင်းလို့ရလာတတ်တယ်အကျိုးပေးကနန်းတို့ကတော့3 4ခုပဲဖြစ်ပါတယ်အထူးဟောချင်တာကတော့အလုပ်များကိစ္စများခရီးများတတ်ပါတယ်ရေဒီယာထန်းလျက်ဆက်တက်ခဲခန့်ခွေကြွေလိုက်ပါဗုဒ္ဓဘူသာသမီများစီပွားရေးမိမိရဲ့ဆရာသမားမိတ်ဆွေတွေအတွက်စိတ်မကောင်းဖြစ်ရတတ်ပါတယ်စိတ်ဆင်းရဲတတ်ပါတယ်ဝန်ထမ်းများမတန့်စင်တဲ့ငွေများဝင်လာတတ်တယ်အမှုအခင်းများရင်ဆိုင်ရတတ်တယ်တရားထိုင်ရင်တရားထူးတရားမြတ်များရတတ်ပါတယ်ဘာသာရေးသာသနာရေးလှုပ်ရှင်စိတ်တွေလည်းပြင်းပြနေတတ်ပါတယ်ဖျားဖို့ခရီးများထွက်ရတတ်တယ်
အများရဲ့ကောင်းကျိုးရရှိစေမယ့်လုပ်ငန်းတစ်ခုလုပ်ကင်ရတတ်ပါတယ်။အပြောင်းအလဲနဲ့တိုးတက်မှုတွေဖြစ်ထုံးမယ်။အခက်အခဲတွေကိုကျော်လာပြီးတော့ဘဝတက်လှမ်းနေလဲရရှိလိမ့်မယ်။လူမျိုးကွဲအကျိုးပေးလိမ့်မယ်။အပြိုင်ဆိုင်တွေကြားရက်ကနေပြီးတော့တက်လှမ်းများလဲရှာဖွေရမယ်။ကိုယ့်အပေါ်လိုက်လဲနှောက်ယှက်နေတဲ့သူတွေနဲ့လဲစကားများရခြင်းရှိပါတယ်။ငွေကြေးကိစ္စအပေးယူပြုမှုတွေမှာအငင်းပွားဝယ်ရာတွေလည်းကြုံတွေ့ရတတ်ပါတယ်။စူးစမ်းသလောက်အရာမရောက်ဖြစ်နေရတတ်ပါတယ်။ငွေကြေးရင်းနှီးမြှုပ်နှံမှုတွေလုပ်ငန်းများလုပ်ကင်ရမှာအရှုံးတွေလည်းပေါ်ပေါက်လာတတ်ပါတယ်။မိဘအမွေအနှစ်ကြေးလည်းရရှိတတ်ပါတယ်။ကျန်းမာရေးကတော့ဒီတစ်ပတ်မှာအညံ့အများဆုံးဖြစ်တာတွေ့ရပါတယ်။ဂယုစိုက်ဖို့သာမှာကျင်ပါတယ်။ပညာရေးပုံမှာစိတ်ကုံစိတ်ညစ်နေရတတ်တယ်။အရှိရေအရှိကြီးကတော့အနှဲငယ်သွေးအီးနေတာမျိုးတွေကလွဲပြီးတော့အဆိုးမရှိနိုင်သေးပါဘူး။အိမ်နောင်ကြီးကတော့ညှိနှိုင်းရခံနေတတ်ပါတယ်။တက်နိုင်သမျှအိမ်နောင်ကြီးပြဿနာဟောင်းတွေကိုပြန်ပြီးတော့မတူဆွာလိုက်ပါနဲ့။အချိုးပေးကနန်းတို့ကတော့နှစ်ငါချစ်ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့ကျမ်းမာရေးအားနည်းနိုင်ပါတယ်။ရရရဖိချံငပြောသေးသုံးလုံးကိုဖျားလှူဒန်းပေးပါ။သာသာပရိသသမီးများစီးပွားရေးကောင်းသောအပြောင်းအလဲတွေကြုံရတတ်ပါတယ်။ရင်းနှီးထားတဲ့ငွေတွေလည်းပြန်ပေါ်လာတတ်တယ်။စိတ်ရင်းရှိပြီးလက်ထဲငွေမရှိတဲ့သူတွေငွေသားရဖို့ရာအတွက်လွယ်ကူလာတတ်ပါတယ်။လုပ်ငန်းကိန်းကန်တွေအဆင်ပြေနေတတ်ပါတယ်။စီးပွားရေးကံကတော့အထူးကောင်းမွန်နေရတတ်ပါတယ်။သူတစ်ပါးမလုပ်ကင်တဲ့လုပ်ငန်းတွေမှာလုပ်ကင်ရပြီးတော့ဝင်ငွေတွေလည်းကောင်းနေတတ်ပါတယ်။ကျန်းမာရေးကတော့ရှူရှာတတ်ပါတယ်။အချိန်တို့အတွင်းပြန်ပြီးတော့ကောင်းလာတတ်ပါတယ်။မိမိအိမ်ထောင်ဘက်ကြောင့်ငွေကြေးအမြောက်အများကိုဆုံးရှုံးရတတ်ပါတယ်။ဒီကာလမှာဆက်တူလုပ်ငန်းဆိုရင်တောင်မှမိမိအပင်ပန်းခံကိုယ်တိုင်ကြီးကျက်လုပ်ကိုင်းမှသာအဆင်ပြေအောင်မြင်လာပါလိမ့်မယ်။ကောင်းသောအပြောင်းအလဲတွေကြုံတွေ့လာမယ်။ခက်ခဲကြံ့ကြာနေတဲ့ကိစ္စတွေအဆင်ပြေအောင်မြင်သွားပါလိမ့်မယ်။အမျိုးသမီးတဦးရဲ့အကူအညီကောင်းတွေလည်းရလာတတ်တယ်။ပစ္စည်းအဝယ်အယောင်အဝယ်ကိစ္စတွေမှာကပ်ပြီးတော့လွှဲလျှော်သွားတတ်ပါတယ်။မရင်စရင်လူရင်းတွေထဲကနိုင်ရေးကိစ္စများအထီပါကြုံတွေ့ရတတ်ပါတယ်။မနာလိုတဲ့သူတွေပေါ်တတ်တယ်။တမင်ရန်စနောက်ရှက်တာမျိုးတွေလည်းခံရတတ်ပါတယ်။အရှိရေးအိမ်ောင်ရေးမှာကတော့မတင်မကျအရှိန်အမျိုးတွေလည်းကြုံရတတ်ပါတယ်။အရှိရေးမှာရှစ်သူကပြဿနာရှာခြင်းရံမှုခြင်းတွေလည်းခံရတတ်ပါတယ်။အချူပေကနန်းတို့ကတော့ငါးလျှောက်ကိုပဲဖြစ်ပါတယ်။အထူးဟောချင်တာကတော့ကံမြင့်မာနေပါတယ်။ရရရတခြားတထုံမိတ်ဆွေတူကိုလက်ဆောင်ပေးပါ။တောင်းကြသားသမီးများစီပွားရေးဒီကာလအတွင်းမှာကျမကြီးကတော့ကောင်းနေတတ်ပါတယ်။ယောဂဝေဒနာဟောင်းတစ်ခုပြောင်းမှန်းမသိပျောက်သွားတတ်ပါတယ်။ဝန်းနှင်းနေဖြစ်ပါကယာဒူတိုမယ်၊လစာတိုတတ်ပါတယ်။အခွင့်အရေးကောင်းတွေလည်းကြုံရတတ်တယ်။နေမယ့်ကောင်းများရရှိတတ်ပါတယ်။စုငွေနဲ့ဂုဏ်ပြုလက်မှတ်တွေရရှိတတ်တယ်။မိမိရဲ့သားသမီးတွေကြောင့်အကျိုးစီးပွားရေးတွေခံစားရတတ်ပါတယ်။ဂုဏ်သိက္ခာတိုးတက်တတ်တယ်။ပညာရေးမှာလည်းကံကောင်းတတ်ပါတယ်။မိမိကြိုးစားသမျှအရာအလုံးတွေကြိုးခံစားခွင့်တွေကြုံတွေ့ရတတ်ပါတယ်။ကုသိုလ်ဆက်ထားသူများဘဝတိုးတက်မှုတွေပုံမှန်မြင့်မားလာတတ်ပါတယ်။တရားထူးတရားမြတ်တွေလည်းရရှိတတ်တယ်။ဆရာသမားကောင်းမိတ်ဆွေကောင်းတွေနဲ့လည်းကြုံတွေ့ရတတ်ပါတယ်။လူမျိုးခြားဘာသာခြားတို့ရဲ့အကူအညီကောင်းတွေလည်းရရှိလာတတ်ပါတယ်။စာချုပ်စာတမ်းကိစ္စရှောက်လာကိစ္စတွေမှာအထူးအောင်မြင်ပါမယ်။မိမကြီးတဦးရဲ့အကူအညီကောင်းတွေလည်းရရှိတတ်ပါတယ်။ကျမကြီးကတော့တိတ်ပြီးတော့မဆိုးပေမယ့်စီးဓမ္မရာနဲ့ပတ်သက်တဲ့ယောဂတွေလည်းဖြစ်လွယ်ပါတယ်။အရှိရေးအရှိရေးမှာကတော့ဆိတ်ရှမ်းသားစရာပျော်ရွှင်စရာတွေပြည့်နှက်နေပြီမယ်။အိမ်နောက်ရေးမှာကတော့ယူမတက်ဖြစ်တယ်ဆိုတာဒီလိုကိန်းမျိုးပါပဲ။တယောက်ယောက်ကအိမ်ကထွက်သွားမိတဲ့အထိအဆင်မပြေဖြစ်ရတတ်ပါတယ်။အချိုးပေးကနန်းတူကတော့၃နှစ်လျှောက်ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့လူရှိလူခင်များပြားနေတယ်။ရရရနုစီတပူယဟန်တပါးကိုကတ်လူလိုက်ပါစနေသားသမီးများစီပွားရေးဒီကာလအတွင်းမှာလူငယ်လူရွယ်တွေအပေါင်းအသင်းမှားတဲ့အတွက်ကြောင့်ဒုက္ခရောက်ရတတ်ပါတယ်။သူတပားကြောင့်အမှုအခင်းတွေလည်းကြုံရတတ်တယ်။ဆိုင်ဝင်ထားတဲ့သူတွေပုံဝင်ချင်းကလုပ်ငန်းသူတွေနဲ့အပြိုင်ဆိုင်တွေများနေရတတ်ပါတယ်။မိမိရဲ့ကံကညံ့နေတတ်တယ်။မိမိကိုယ်ကိုတိုက်ခါကြစေရတတ်ပါတယ်။အမှုကိစ္စများပြုလုပ်မိရတတ်ပါတယ်။ဒါကြောင့်မိမိကစိတ်ကြည်လင်ငြိမ်းချမ်းအောင်မနေပါကအမားတွေများလာတတ်ပါတယ်။ကျမကြီးကတော့စိတ်တောက်မှားတတ်ပါတယ်။ရေရှူးမှားတတ်တယ်။
ยกับพี่เลือดจัดเจมิมิมาตัวจีเน่เคยยืนเลือดตัวยาจับไปเดี๋ยวส่งที่ยาเจ้าเสียงยาจัดเจไม่ก้าวสุ่ยก้าวนี้จะจูบไปเลยลูกมิวกุยรุ่นเนี่ยได้ยาสั่งสัญญามาลูกพี่สาวจีนูจูบไหมนี่ยาทางกินกิซ่าสาวกิซ่ารีจัลเล่เส้นพี่ลาบาลีไหมเคจะเจริญจากการในบีโร่ผู้ดำพิสิริเลวินลาจับไปปีนี้กิซ่าเต็มกิซ่ารีเลอทูเอาเมียไหมอาชีพอัตราเส้นเยียร์ในเงินชีพเมย์ไม่เปลี่ยวปลาเหล่าเดินในทาวเวชีบาร์เลยไอ้น้อยกันอารมณ์กลางในเบเมย์ไอ้น้องเบจะมาอยู่ชูชาลุนในเดบาร์เลยจูบีกันนั่งดูการ์โรดิชต์ตรงยาเบพีบาร์เลยไอ้ทุกคนจะน่าการ์โรกันอันเงี้ยอันเงี้ยเมย์เชื่อเดียพเนจรสูบเบียดริชีเยสุ่มเบียไลป้า